mentor-mentee relationship ba mentor mentee ဆိုတော့ကိုကကိုကတယောက်ယောက်ကိုဟိုပြောထောင်ပေးခြင်းလေဟာလားအဲ့အပြန်အလှန်ပေါ့နော်တစ်ခါလေးကျကျွန်တော်ရုံမှာလဲဒီတယောက်သင်ပေးခြင်းလေမယူခြင်းနိုင်အများကြီးပဲဟာလားဒါပေမဲ့ယူခြင်းတဲ့လူကြတော့လဲသင်ပေးခြင်းမှာသင်ပေးဆိုဒီမှာဘာရှိလဲဆိုတော့ chemistry ရှိဖို့လိုတာပေါ့နော်ဆိုတော့ဒီနှစ်ယောက်ကြားထဲမှာတကယ်ဟိုယုံကြည်မှုရှိသလားဟာလားနော်အဲ့တော့ဒါကတော့တကယ်ဟိုဟိုအနီးနီးကပ်ကပ် mentor လုပ်တဲ့ပုံစံပေါ့နော်ဒါပေမဲ့လဲကျွန်တော်တို့ mentor ဆိုတာကသင်စရာမြင်စရာကြားစရာကဟိုယူတတ်ဖို့အပေါ်အရေးကြီးတယ်နော်ဆိုတော့ကျွန်တော်တို့လည်းဒီလိုပဲသဘောထားတယ်ဟလာဒီခါလေးကျရင်ကျွန်တော်တို့ Steve Jobs ကလည်းကိုယ့်ရဲ့ inspiration ဖြစ်သွားတာပဲဒီခါလေးဟိုသူ့ဘာသူပြောနေတဲ့စကားတစ်ခုကလည်းကို့အတွက်ကဒါဆုံးမစကားဖြစ်သွားတာပဲကိုယ်သင်ကန်းစာကယူလိုက်တာပဲဟောဒီလိုဖြစ်ပါလားဆိုတော့ဒါဆိုရင်ငါလည်းဒီလိုစင်ကြင်တဲ့နဲ့အစဒီအဖြစ်ကျွန်တော်တို့ယူလိုက်တာတချို့ကြတော့လည်းပြောနေတာပဲဒါပေမဲ့လက်မခံနိုင်ဘူးအဲ့လိုမျိုးဖြစ်တာပေါ့နော်အဲ့တော့ဟိုတကယ် mentor mentee sisit relationship သွားမယ်ဆိုရင်တော့အပြန်အလှန်ယုံကြည်မှုလေးစားမှုဟာလား mentor ကလည်း mentee ကိုယုံကြည်တယ်ဒီကောင်အလားလာရှိတယ်သူ့ကိုသင်ပေးလို့ရတယ်သူတိုးတက်နိုင်တယ်သူကတကယ်ကိုအများကြီးကြိုးစားနိုင်တဲ့လူဖြစ်နိုင်တဲ့လူဒါလို့ယုံကြည်ရမယ်ဟာလားအဲ့တော့ mentee ကလည်းခုနကပြောတယ်ဟိုသွန်သင်ခံဆုံးမခံเนาะဒါကလည်းတခါတည်း mentor တကယ်ကိုဟိုပုံကိုရေးရောပညာရေးရောသူ့ကိုကြီးညိုပြီးတော့မှသွားတယ်ဆိုရင်တော့ဒါကတမျိုးဒါတကယ် close relationship မှာသွားတဲ့ပုံစံအဲ့ဒါလည်းကောင်းတယ်ပေါ့နော်ဥမာကျွန်တော်တို့ဆိုလို့ရှိရင်ဟဲ့လားကိုယ်ဆရာတွေဆရာမကြီးတွေရှိတယ်အဲသူတို့ဆိုလို့ရှိရင်ဆုံးမသွားတဲ့စကားလေးရှိတယ်တခွန်းလေးအစားကျွန်တော်တို့မှတ်တယ်မှတ်ပြီးတော့ဩငါဒါကိုဘယ်လိုလုပ်ရမလဲဒါကလိုက်စဉ်းစားတယ်အဲ့တော့ဒါကတော့သိပြီးတော့ဒီခါလေးကျမရင်းနှီးနိုင်တော့တဲ့အနေအထားပေါ့နော်အဲ့တော့ပြောချင်တာကဘလို့အခြေအနေဖြစ်ဖြစ်တချို့ကပြောတယ် mentor လုပ်ပေးမယ်လို့မရှိဘူး mentor ဒီကိုယ်အချိန်ပေးဖို့ဆိုတာသူ့ကိုလည်းတစ်ခုပြန်ပေးရမယ်သူပြန်ပေးရမယ်ဆိုတော့သူ့အပေါ်မှာခင်ဗျာလေးစားမှုရှိလားခင်ဗျာဘယ်လိုဟွာရှိတယ်လဲဟဟလားဒါ तू ကပေးချင်မှပေးမှာပဲเนาะအဲ့တော့အရေးကြီးတာယူရဖို့ပဲပေးရတဲ့ယူရဖို့ပဲเนาะယူတတ်လို့ရှိရင်တကဘာလုံးမှာရှိတဲ့ဟိုလူတွေအကုန်လုံးကို mentor ဖြစ်နိုင်တယ် Jack မှာဒီ mentor ဖြစ်နိုင်တယ်เนาะတခါလေဟိုကို customer ဒီကို mentor ဖြစ်နိုင်တယ် customer ပြောနေတာပဲဟိုလိုဖြစ်တဲ့နဲ့ဒီလိုဖြစ်တဲ့နဲ့တခါလေကျကျွန်တော်လက်မခံကြဘူးဟဟလားဒါမဲ့လည်းပြန်စဉ်းစားကြည့်ဟုတ်တယ် तू ပြောနေတာအမှန်ပဲဆိုတော့အဲ့ဒါဒီကိုယ့်ရဲ့ mentor ပဲကျွန်တော်ဆိုရင်အခုကျောင်းလုပ်တဲ့တလျှောက်လုံးမှာကျွန်တော်ရဲ့ကျောင်းသားကျောင်းသူတွေကိုပဲကျွန်တော်ဆေးရတင်တယ်အဲသူတို့ကပြောတာရရှိတယ်ပြောတာရဆိုတခါလေးကျ reality check ပေါ့နော်ကိုလုံချင်တာနဲ့သူတို့တကယ်လိုအပ်တာနဲ့မကိုက်ဘူးဆိုရင်တခါလေးပြောတာပဲပြောရဆိုကျွန်တော်ကအခုဆိုစဉ်းစားပြီးဩဒါလုတ်ပေးတယ်ဆိုပြန်လုတ်ရတာဆိုတော့မပြင်းဘူးစင်ကြယ်ထိုင်ပေးတယ်ဆိုလို့ရှိရင်ကိုပဲနင်တာတာပဲဟုတ်လားအဲ့တော့တခါလေးလဲဒီ mentee တွေက mentee ကိုကတော့ mentee လို့သဘောထားတယ်ကိုယုံအောင်ဝန်ထမ်းနေဆိုလဲကိုကပြောပြတယ်အဲ့ဒါခါကြတဲ့သူကစော်ကားလို့ထင်တယ်။သူတို့ရဲ့အားနည်းချက်ကိုဟိုကျွန်တော်တို့ကပြင်ဆင်နေတယ်ဆိုသူကငါ့ကိုတသက်ပြောတယ်ပေါ့။ဒါမျိုးထင်တယ်ဆိုရင်တော့မပြောင်းဘူး။မပြောင်းဘူး။ပြောင်းလဲမှုမရှိဘူး။မရှိဘူးဆိုတော့ကျွန်တော်တို့လည်းဆက်မပြောချင်တော့ဒီသဘောပါပဲ။